ဟိုးလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကရတနာဘုံမင်းနေပြီးတော့မန္တလေးမြို့မှာဖုံတဘောဩဇာအာဏာအလွန်ကြီးမားတဲ့မြမဘီနီယာထင်းသာစိုးစံခဲ့ပါတယ်မန္တလေးနန္ဒီမာရာစိုးစံတော်မူကြပေမဲ့ဘယင်တို့ရဲ့ဖုံတဘောအာဏာစစ်ဟာမြန်မာတနိုင်ငံလုံးကိုပြန့်နှံ့တက်ရောက်ပါတယ်အဲ့ဒီလိုရှေးမြမဘီနီဟာသူတို့ဩဇာအာဏာတနိုင်ငံလုံးကိုပြန့်နှံ့တက်ရောက်အောင်ဘလို့တွေစီမံအုပ်ချုပ်ခဲ့တယ်ဆိုတာဟာစိတ်ဝင်စားစရာပါမန္တလေးရန်နာဘုံမြန်နန်းစံကျော်ရွှေနန်းတော်နဲ့မိုင်ပေါင်း200ကျော်ကွာဝေးပြီးတောတောင်ရင်မြေထူထပ်တဲ့သောမြုံငယ်လေးထိပေစာပရပိုက်စာတွေနဲ့တကြီးပြောင်းလဲခန့်အပ်တဲ့ဘီးရင်ပေလာကရှေးမြမဘီရင်တွေရဲ့အဲ့ဒီခေတ်အဲ့ဒီအခါကစီမံခန့်ခွဲအုပ်ချုပ်မှုဘယ်လောက်ထိကောင်းမွန်လဲဆိုတာကိုတွေ့မြင်ရမှာပါ။ဦးတင်ရဲ့အတိုင်းငရွှေမင်းကိုသောမြို့တကြီးအရာကနှုတ်မလားမိုးကိုသောမြို့တကြီးခန့်တက်ကြတဲ့641ခုတပေါင်းလာပြီးကျော်၃ရက်နေ့မကွေးတိုင်းကံကောခရိုင်မှာတည်ရှိတဲ့သောမြို့ဟာယနေ့အချိန်ထိစီပင်တာယာဝပြောပြီးအေချမ်းတာယာတဲ့မြို့လေးပါတမိုင်းချောင်းများအရပကံပြည့်ရှင်အနော်ရထာမင်းကသောမွန်လာကိုသောမွန်ချောင်းနဲ့သောမွန်ဖျားကိုပြုပြင်မမှန်ဖို့နဲ့သောမျိုးကိုလည်းအပိုင်စားစီဘူးပေးတော်အစွဲပြုပြီးသောမျိုးလို့ခေါ်တွင်ခဲ့ပါတယ်။နောင်ကြာလာမှာတော့သောမျိုးဆိုပြီးခေါ်တွင်ခဲ့တယ်လို့သောမျိုးတမိုင်းချို့မှာဖော်ပြထားပါတယ်။ကိုဇာတက်ကရက်1249ခုနှစ်တရင်ကျွတ်လဆန်း9ရက်နေ့မှာဒီဘောမင်းတရာဟာမန္တလေးရတနာဘုံရွှေမျိုးတော်မှာနှံတက်ခဲ့ပါတယ်။နှံတဲ့ခါစားမှာတိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အခြေအနေကိုဒီဘောပြည်မင်းကကောင်းမွန်စွာစီမံခန့်ခွဲနိုင်ဖို့ကြိုးစားဆောင်ရွက်ခဲ့တယ်ဆိုတာကိုသောမျိုးတကြီးခန့်အပ်လောကတတိခံနေပါတယ်အသေးငယ်သားတို့အမှုတော်ကိုထမ်းကုန်၍လုပ်စားဆောင်စားစီးပွားဖြစ်အောင်မဇစီရင်ကောဇာတကရက်1249ခုနှစ်တပေါင်းလာပြီကျော်3ရက်နေမှာသောမျိုးတကြီးငွှေမိုးကိုဖြုတ်ချပြီးငလမိုးကိုခတ်အပ်ခဲ့ပြီးလာမှာတိဘောဘရင်မင်းရဲ့အမိန့်တော်နဲ့အတူဝန်ကြီးဝန်မင်းတွေရဲ့အမိန့်တော်တွေပူးဝဲပါဝင်လာတာဟာလည်းဗရိတ္တိခိရဲ့နန်းတွင်အုပ်ချုပ်ပုံကစိတ်ဝင်စားစရာပါမြို့တကြီးငလမိုးဆင့်ဆိုရာနာဂံထမ်း၍ကြရမည်မြို့တကြီးငလမိုးလဲကြီးစိုးစီရင်စုမြို့ကြီးရွာနေမည်များကိုစီပင်ตาရာဖြစ်ထွန်းအောင်အိမ်ကွင်းပြုစုကြီးလျင်ခံထားကြရောက်သည်မဲမှုတော်ရက်များကိုဆိုင်ရာမြို့ယုံဆင့်ဆိုရာနာခံ၍အမိန့်တော်မြတ်ရင်းနှင့်အညီပြီးကုန်အောင်ဤသို့ဆောင်ရွက်ရမည်ဝိမင်းများသာကျင်းတို့ဘုံတစိတ်တော်ရိုက်နှိပ်ထားတဲ့ပေလွာပေါ်မှာဝိုင်းဝန်းလပ်ပါတဲ့လက်ရင်းနဲ့ရေးထိုးထားတဲ့ဘယင်းအမိန့်တော်ဟာပေလွာဟာဘယင်းအမိန့်တော်ပေလွာဟာတာမန်လို့ထင်ရပေမဲ့သောမြုပ်ကိုအစဉ်အဆက်အုပ်ချုပ်ခဲ့တဲ့ဘေးငစားအဖိုးငပတိဘာတွေငရွှေမင်းတို့ခစ်အဆက်ဆက်အုပ်ချုပ်ခဲ့တဲ့ကစားလို့တူတော်ငလမိုးထိမှတ်တမ်းမှတ်ရာတွေနဲ့စနစ်ကျလာတဲ့ကုန်းပေါင်ခစ်မြန်မာဘင်တို့ရဲ့အုပ်ချုပ်မှုကိုတွေ့မြင်နိုင်ပါတယ်။ဒီဘောဘီမင်းရဲ့အမိန့်တော်မှာသောမြို့မှာနေထိုင်ကြတဲ့တိုင်းသူပြည်သားတွေကိုတကြီးတဲ့ငလမိုးရဲ့စီမံအုပ်ချုပ်မှုအောက်မှာညီညွတ်စည်းလုံးစွာနဲ့သောမြို့စီပင်တာယာဝပြောအောင်ဆောင်ရွက်ကြဖို့အမိန့်နာခံကြဖို့အမိန့်တော်ပါလိုက်တယ်ဆိုတဲ့စကားရဟာပရိသတိခစ်ကိုဒီနှစ်ခစ်လူတို့ပြန်ပြောင်းအမတ်ရစီပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အောင်ကိုဦးပါ